ဒုတိယအကြိမ်နိုဘယ်မြန်မာစာပေပွဲတော်ကိုကလေးစာပေဖွံ့ဖြိုးတိုးတက်ရေးလို့ဒီတစ်ခေါက်အမိတက်ပေးထားပါဗျာ။ဒါကြောင့်မို့ကလေးသင်ငယ်တွေနဲ့ဆိုင်တဲ့စာအုပ်စာပေတွေ၊ကာတွန်းပကြီးတွေ၊ကလေးစာပေဆိုင်ရာဆွေးနွေးမှုတွေအပြင်ကြပြာရွတ်စွမ်းရည်၊စာဖတ်စွမ်းရည်နဲ့ပုံမျိုးစွမ်းရည်ပြိုင်ပွဲတွေကိုလည်းစီစဉ်ပေးထားတာကိုတွေ့မြင်ရမှာပါ။စာရေးဆရာမကြီးခင်ဆွေဦးကလည်းဒီစာပေပွဲတော်ကိုတက်ရောက်ခဲ့ပါဗျာ။သူဟာကလေးစာပေတွေရေးသားရင်းကနေစာရေးဆရာမဖြစ်လာတာမို့ကလေးစာပေတွေထွန်းကားလာတာမြင်ကျင်သလိုစာရေးဆရာတွေကလည်းကလေးတွေစိတ်ဝင်စားအောင်ဖန်တီးဖို့လိုတယ်လို့ဆိုပါတယ်ကလေးတွေတော့ဖတ်ဖို့ရေးကြည့်ပါလေကလေးတွေစိတ်ဝင်စားအောင်လေဆရာမတွေကဆရာတွေကရေးတတ်ဖို့လိုပါလေဟုတ်ပါဘူးအဲ့လိုနဲ့ပဲခုကတော့ထုံးကားလာပါဘူးခိုးတော့ကတော့ခေးစာပေရလို့ကဖြစ်တယ်ဒါပေမဲ့ဒါတော့လောက်ပါတော့ဘူးနိခုကျတော့ခေးစာပေထုံးကားလာပါဒီနေ့အတွက်ကလေးစာပေဖွံ့ဖြိုးရေးဆိုတဲ့ခေါင်းစဉ်ကိုဗကြောင်ရွေးချယ်ခဲ့တာလေကလေးတွေကိုကျောင်းစာအပြင်ဘ ഹു တုတ္တဘာပြည့်စုံရအောင်စာဖတ်တဲ့အကျင့်ရဖို့ဒီပွဲတော်ကတိုက်တွန်းနေတာဖြစ်တယ်လို့စာရေးဆရာဖေမင်းကပြောပါတယ်။လူငယ်တွေမှာဇာဖတ်ဝါသနာပါလာအောင်ဆိုရင်ဝါဇာဖတ်ဝါသနာကြီးတော်တော်ငယ်ရွယ်စဉ်ကလေးဘွားတွေစပြောထောင်တာအကောင်းဆုံးပဲလို့မြင်တယ်။အဲ့တော့ကလေးဘွားမှာဇာဖတ်ဝါသနာပါသွားလို့ရှိရင်ဒါတစ်သက်လုံးဇာဖတ်တဲ့သူတွေဖြစ်သွားမှာပေါ့နော်။အဲ့ဒီရွယ်ချက်နဲ့ဒီကလေးစာပေးကွန်ပျူတာတွေဆိုကောင်းစင်တဲ့ဒီနေ့ကျင်းပတာဖြစ်ပါ။အကြောင်းနေမှာစာကြည့်တဲ့ကလေးတွေပြန်ရှိလာဖို့ပြီးတော့ကလေးများကိုလည်းစာကြည့်တဲ့စာအုပ်တွေကိုဖတ်ရှုဖို့ဆရာဆရာမတွေကတိုက်တွန်းတဲ့အလေးထားလေးရှိလာရင်ကျွန်တော်တို့အများကြီးအကျိုးရှိမှာပေါ့နော်။စာပေပွဲတော်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဦးတင်ဦးလည်းတက်ရောက်ခဲ့ပါတယ်။ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမဲရဲ့တဝင်းလွှာနဲ့ဒေါအောင်ဆန်းစုကြည်ရဲ့တဝင်းလွှာတွေကိုလည်းဖတ်ကြားခဲ့ပါတယ်။ငငယ်ကလေးကစာဖတ်တဲ့အချိန်နဲ့ကြီးလာရင်အတန်းပညာမှရောလုပ်ငန်းခွင်တွေထဲမှာပါကောင်းမွန်ကြီးမားတဲ့အပြောင်းအလဲတွေဖြစ်လာနိုင်တယ်လို့ဆိုလာသူကဆီယာမတော်မြတ်မြတ်မူပါ။ဟိုငငယ်ကလေးကစာဖတ်တဲ့အချိန်ဟုန်လေးရသွားရင်ကြီးလာတဲ့ခါကျသူ့အတူအချိန်လေးနဲ့ဆက်ရသွားတယ်။ဟိုစာဖတ်နေမရှိတဲ့ခါကျတော့ကလေးတွေကဟိုတကယ်လုပ်ငန်းအတွေ့အကြုံမှာတော့မှလုပ်တဲ့ခါကျလို့ရှိရင်သူများနဲ့ရှင်လို့ရှိရင်နည်းနည်းလေးနောက်ကျနေတယ်။ဟိုအတန်းနေမှာလဲအဲ့လိုပဲငငယ်လေးကစာဖတ်အားရှိနေတဲ့ကလေးတွေကကြတော့လေအဲ့လိုအတန်းပညာအတန်းကြီးလာတာနဲ့မြတ်သူ့ရဲ့အတွေးခွန်လေးမှာလဲနည်းနည်းအပြောင်းလဲတွေရှိလာတာပေါ့နော်အဲ့လို